ဟုတ်ပြီကျွန်တော်ဒီနေ့မှာကြာတော့မီးပြက်ရင်ထုံးမဲ့မီးအိမ်လေးပေါ့နော်ဒီမီးအိမ်လေးကကြာတော့ကျွန်တော်တို့စာဖတ်တာကျွန်တော်တို့ထွင်းတာပြင်တာကလိတာပေါ့နော်အဲ့ဒီဟာမှာအသုံးမှာဖြစ်တယ်ကျွန်တော်အလွယ်ကူဆုံးပစ္စည်းလေးနဲ့အလွယ်ကူဆုံးပြုလုပ်ပြီးတော့မှဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်စိတ်ဝင်စားရတော့ဗီဒီယိုလေးအဆုံးထိလိုက်ပါချူအားပေးပါအောင်ဗျဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Multi Train ဆိုတဲ့ YouTube channel လေးကနေအားလုံးတစ်ခါပြန်လဲကြိုဆိုလိုက်ပါတယ်ဗျကျွန်တော်ရဲ့ channel ထဲမှာလည်းစဉ်းစားကောင်းတဲ့ video ပုတ်တွေအများကြီးကိုကျွန်တော်တင်ပေးခဲ့ပြီးဖြစ်လို့မကြည့်ရသေးရင်တစ်ချက်လောက်ပြန်လဲတောက်ရှာဖွေချူအားပေးနိုင်ပါတယ်ဗျဟုတ်ပြီအဲ့ဆိုကျွန်တော်ဒီ video လေးကိုစလိုက်ကြโอเคဟုတ်ကဲ့ကျွန်တော်ဒီနေ့အတွက်လိုအပ်တဲ့ပစ္စည်းလေးကြီးကကြာတော့ကျွန်တော်ဒီမှာပြထားတဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ဒီမျိုးမီးအိမ်လေးမီးလုံးလုံးလိုအပ်မယ်ပေါ့နော်ဒီမှာမီးလုံးလုံးလိုအပ်မယ်ဒီကောင်ကကြာတော့ကျွန်တော် parallel ချိတ်ထားတာဗျအဲ့တော့ဒီအကောင်အပေါင်းနှုန်းတစ်ခုကို3 volt 3 volt ကနေပြီးတော့ 3.7 4.2 volt လောက်ထိဒီကောင်ခံနိုင်နေပေါ့နော်အဲ့လောက်ထိပြလိုက်တဲ့အခါကျရင်ဒီမီးလုံးအကောင်လုံးကလင်းသွားလိမ့်မယ်အဲ့လိုလိုအပ်တယ်ပြီးတော့ဒီမှာမီးအိမ်အခွန်လေးပေါ့နော်ဘက်ထရီလေးနဲ့ဒီလိုဘက်ထရီလေးနဲ့ဒီလိုဖွင့်ပိတ်လုပ်ပြီးမဲ့ခလုတ်လေးပေါ့နော်ကျွန်တော်ဒီခလုတ်လေးကိုလည်းကျွန်တော်အရင်ဗီဒီယိုမှာသုံးပြဘူးတယ်ပေါ့နော်အလင်းမှောင်အတူအလျှော့ချိန်လို့ရတဲ့ခလုတ်လေးပေါ့နော်အဲ့ဒီဗီဒီယိုအဲ့ဒီခလုတ်လေးသုံးပြမှုတဲ့ဗီဒီယိုလည်းကျွန်တော် comment မှာ description မှာ link ချပေးခဲ့ပါတော့တစ်ချက်လောက်ပြန်လည်တော့ကြည့်ရှုပေးလို့ရတယ်နောက်တစ်ခုကကျတော့ဒီ battery ကိုအားသွင်းပေးမယ်အားသွင်းကတ်လေးလိုအပ်တယ်ပေါ့နော်ဒီမှာ type C အားသွင်းကတ်လေးတစ်ခုကိုလိုအပ်မယ်ဒါအကြဒီ battery ကိုအားသွင်းပေးဖို့ပြီးတော့ဒီ battery တွေအကုန်လုံးကိုထည့်ဖို့ကြတော့ကျွန်တော်ဒီ box လေးတစ်ခုလိုပဲပေါ့နော် join box လေး junction box လေးတစ်ခုလိုအပ်တယ်ဒီ box ထဲမှာကျွန်တော် battery တွေကိုနေရာသွားချလိုက်မယ်ပေါ့နော်ဒီမှာမီးအဖွင့်ပိတ်ကိုလုပ်ပေးမယ်ကတ်လေးပေါ့နော်သူ့မှာအပေါက်လေး၄ပေါက်ရှိရပါတော့ပေါက်လေး၄ပေါက်ရှိတယ်ဒီဘက်ကကြည့်လိုက်မယ်ဆိုရင်ဒီဘက်က input ပေါ့နော် v plus v minus input ဒီဘက်က n plus i minus ဆိုတာကျတော့ output ပေါ့နော်အပေါက်တော့မှားထည့်လို့မရပါဘူးဗျဘက်ထရီကတော့ကျွန်တော်တို့ပရိသတ်တွေကြာတော့တက်ဆင်လို့ရပါတော့ကျွန်တော်ဒီမှာတစ်ပြားနဲ့တက်ထားတာတကယ်လို့အားကိုရေရှည်ကြာပို့ပြီးတော့သုံးချင်တယ်ဆိုရင်တော့နှစ်ပြားလောက်ထပ်ပြီးတော့သုံးပြီးပေါ့နော်အနည်းဆုံးဒီထဲမှာ lithium ion ဆိုလဲ3လုံးလောက်ကဆက်နေပေါ့နော်ကျွန်တော်ဒီမှာလိုလဲကူကူရဲ့ဖုန်းဘက်ထရီလေးကိုသုံးပြတာဖြစ်တယ် input output ကတော့မှားလို့မရဘူးအပေါင်းတို့ကိုမှန်အောင်ထည့်ပေးရမယ်ကျွန်တော်ဘက်ထရီလေးကိုအရင်သွားပြီးတက်လိုက်မယ်ကျွန်တော်ထားတဲ့ဒီဇိုင်းကကြတော့ဒီလိုမျိုးပေါ့နော်ကျွန်တော် box လေးထဲကိုဒီလိုပိုက်လုံးလေးထည့်မယ်ပြီးတော့ဒီလိုမျိုးအကောက်လေးနဲ့ပေါ့နော်ကျွန်တော်တို့မီးထွန်းခြင်းတဲ့ပုံစံလေးဖြစ်ပါတယ်ဗျโอเคကျွန်တော်လုံးမဲ့ဒီဇိုင်းလေးကြာကျွန်တော်ဒီမှာနည်းလောက်ဆွဲပြမယ်ပေါ့နော်ကျွန်တော်ဒီမှာကြာတော့ဒီအောက်မှာကျွန်တော်ဒါအဖွင့်ပိတ်လုံးမဲ့အောက်ခံခွက်လေးပေါ့နော်ဒီမှာကျွန်တော်ဒီမှာမြားလေးနဲ့ဖွင့်လိုက်မယ်ဒီကောင်ကကြာအဖွင့်ပိတ်လှည့်ပြီးတော့ခလုတ်လှည့်ပြီးတော့အဖွင့်ပိတ်ပေါ့နော်လှည့်ပြီးတော့ဖွင့်လို့ရမယ်ခလုတ်လေးရှိမယ်ဒီမှာမှကျွန်တော်ဒီမှာ PVC ပိုက်ပေါ့နော်ကျွန်တော်ပိုက်ငါးမှုပိုက်လေးနဲ့မှဒီနောက်ကနေဒီလိုလေးလက်တံလေးထွက်လိုက်မယ်ဒီလိုလက်တံလေးထွက်လိုက်မယ်ပြီးတော့ဒီလိုလက်တံထွက်လိုက်ပေါ့နော်ဒီမှာကြာတော့ဒီမှာမီလုံးလေးဒီလိုတော့တက်ပေးလိုက်မယ်ဒီလိုလေးပေါ့နော်မီလုံးလေးတော့တက်ပေးလိုက်မယ်အဲ့တော့ကျွန်တော်ဒီမှာအောက်ခြေကနေပြီးတော့မှဒီပေါ်ဒါကပိုက်ပေါ့နော်ဒီအပြားနဲ့ဆွဲထားတာဒါပိုက်ကျွန်တော် elbow လေးတစ်ခုလိုမယ်နှစ်ခုလိုမယ် elbow လေးသုံးခုလိုမယ်ပေါ့နော်နောက်ဆုံးမှာဒီမှာမီလုံးလေး LED မီလုံးလေးကဒီမှာလင်းသွားတာဖြစ်တယ်ဒီမှာအဖွင့်ပိတ်လုပ်ပြီးမှခလုတ်လေးရှိမယ်ပြီးတော့ဒီမှာအားသွင်းတဲ့ဟာလေးရှိမယ်ပေါ့နော်ဒီထဲမှာဘက်ထရီထည့်ထားတာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်လုံးမဲ့ဒီဇိုင်းလေးနောက်ဆုံးအချို့သက်ဒီဇိုင်းလေးကတော့ဒီလိုပုံစံလေးရရှိလာမှာပေါ့နော်ကျွန်တော်ဒီမှာလောက်ထားတဲ့အမြင့်ပေပေါ့နော်ဒီအမြင့်ပေကျတော့ကျွန်တော်က12လက်မလောက်ထားတယ်တပေပေါ့နော်12လက်မလောက်ပါတယ်ပြီးတော့ဒီဘက်ကိုသွားထားတာကျတော့ဒါကို9လက်မဆိုပြီးတော့ကျွန်တော်လောက်ထားတယ်ပေါ့နော်အဲ့တော့အမြင့်စနစ်ရှိမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီအမြင့်ပေကကျတော့ကျွန်တော်ပြိသက်တွေအဆင်ပြေတယ်လို့ပေါ့နော်ကျွန်တော်12လက်မထပ်ပို့ပြီးတော့မြင့်လို့လည်းရတယ်ပေါ့နော်ဒါကတော့ကိုရဲ့ကျွန်တော်လိုမျိုးပေါ့နော်လိုအပ်တယ်မျိုးလုပ်ပြီးလို့ရပါတယ်ကျိုးဆက်တဲ့ပုံစံလည်းရိုးရှင်းရှင်းလေးပဲဒီ LED ကနေပြီးတော့နှစ်ကျိုးလာမယ်ပေါ့နော်ဒီ LED ကနေကျိုးနှစ်ကျိုးလာမယ်ဒီ box ထဲမှာကျွန်တော်ခုန control လုပ်ပြီးမဲ့ကတ်လေးမှာ၄ပေါက်ရှိရပေါ့နော်ဒီ၄ပေါက်ရှိရဒီ၄ပေါက်ရှိတာမှာကျွန်တော်ဒီဘက်က input ဒီဘက်က output ပေါ့နော်အဲ့တော့ input ဆိုတာじゃ battery ရဲ့ input နှစ်ခုကဒီမှာလာပြီးဝင်မှာအဲ့တော့ battery ရဲ့နှစ်ကျိုးပေါ့နော် battery ရဲ့နှစ်ကျိုးကိုကျွန်တော်ဒီမှာဆွဲပြလိုက်မယ်ဘက်ထရီရဲ့နှစ်ကျိုးအပြားတစ်ခုအနီးတစ်ခုကကျွန်တော်ဘက်ထရီရဲ့ input ကိုလာဝင်လိုက်ပြပါဗျာအဲ့တော့ဒီ output ကကျတော့ဒါ LED မီလုံးသွားမှာအဲ့တော့ LED မီလုံးကလာတဲ့နှစ်ကျိုးရှိမယ်ဒီမှာ LED မီလုံးကနေပြီးတော့ဒီဘက်ကပဲလာပေးလိုက်မှာနော် LED မီလုံးနှစ်ကျိုးသွားမှာဟာအနီးတစ်ကျိုးက LED မီလုံးသွားမယ်နောက်တဲ့အပြားတစ်ကျိုးကလည်းဒါ LED မီလုံးသွားလိမ့်မယ်ဒီပေါ်တော့သွားတဲ့နှစ်ကျိုးကဒါ LED မီလုံးသွားတယ်ပဲထားလိုက်ပါနော်ဒါကကြာတော့ကျွန်တော်ဒီပိုက်ထဲကနေပြီးတော့ပိုက်လိုင်းထဲကနေပြီးသွားမှာပေါ့နော်အဲ့လိုမျိုးလေးသွားမှာအဲ့တော့ကျွန်တော်နောက်ဆုံးကြတော့ကျွန်တော်ဒီမှာအားသွင်းတဲ့ကတ်လေးရှိတယ်ဒီအားသွင်းတဲ့ကတ်ကကြတော့
ကျွန်တော်ဒီ input ဖက်ချန်ကနေပြီးတော့ပဲအာသင်ကတ်ကိုလာလို့ရတယ်ပေါ့နော်ဒီမှာအာသင်တဲ့ကတ်လေးတစ်ခုရှိအောင်မယ်ဒီအာသင်ကတ်လေးရဲ့အပေါင်းအနှုတ်မှာဒီလိုမျိုးလေးလာပြီးတော့ join ပေးလိုက်အောင်ပဲဗျနော်ဒီကနေပြီးတော့ဒီမှာကျတော့ဒီဟာကျတော့ဒါ battery ဖြစ်တယ်ပေါ့နော်ဒါတော့ဒါ battery ဖြစ်တယ်ဒါကျတော့ charging ဒါတော့ battery ဖြစ်တယ်ဒါတော့ charging ဖြစ်တယ်ဒီဘက်ကကျတော့ဒါ LED ကိုသွားမှဟာဖြစ်တယ်ပေါ့နော် okay ကျွန်တော်စာအုပ်နဲ့မဟုတ်ပဲ tablet နဲ့ဆွဲပြတာဆိုတော့နည်းနည်းတော့ရှုပ်သွားတာလားမသိဘူးဒါပေမဲ့ကျိုးဆက်တွေကဘာမှမရှုပ်ပါဘူးဒီတိုင်းပဲเนาะတစ်ချက်လောက်ကြည့်လိုက်တဲ့အခါကျရင်အားလုံးလည်းနားတဲ့သဘောပေါက်ပါမှဖြစ်ပါတယ်ဗျဟုတ်ပြီအဲ့ဒါဆိုရင်ဆက်ပြီးတော့ဆင်လိုက်ကြတာပေါ့ဒီမှာဆိုရင်ကျွန်တော်လိုအပ်တဲ့ကျိုးဆက်တွေအကုန်လုံးကျွန်တော်ခဲဆော့ထားပါဘောเนาะခဲဆော့တဲ့ဆင်ပြီးတော့ကြောလိုက်တယ်အနည်းနဲ့ကျိုးလေးထွက်ပေးလိုက်တယ်ပေါ့เนาะပြီးတော့ကျွန်တော်ဒီမှာသူ့ရဲ့ train ထဲမှာ battery ရှိတယ်ဒီမှာကျွန်တော်အဖွင့်ပိတ်လုပ်ပြီးမှ gas ရှိတယ်ပေါ့เนาะဒီမှာအဖွင့်ပိတ်လုပ်တဲ့ gas ဒါဆိုဖွင့်ပိတ်လုပ်လို့ရနေပြီဒီမှာ earthing gas ကျိုးလေးပေါ့เนาะဒီ earthing gas ကျိုးလေးကကျတော့ဒီက input ဖက်ချန်မှာ parallel ပဲဆက်လိုက်တယ်ပေါ့နော် battery ရဲ့အပေါင်းအနှုတ်မှာတည်းပဲသွားထည့်ပေးလိုက်တယ်ဒီဘက်မှာ output အတွက်ကြိုးလေး2ကြိုးပဲလွတ်တယ်ပေါ့နော်ဒီအခြေအနေမှာဆိုရင်ကျွန်တော်ဒီမှာဒီကြိုးလေး2ကြိုးကိုသွားထည့်ပြီးတော့ကျွန်တော်စမ်းကြည့်လို့တော့ရပြီဒီဒါခလုတ်ပိတ်ထားတဲ့အခြေအနေမှာမလင်းသေးဘူးကျွန်တော်ခလုတ်ဖွင့်လိုက်မယ်ဒီလာမှာမီးအားနည်းနည်းလေးနေပေါ့တဖြည်းဖြည်းလှည့်သွားလိုက်မယ်ဒါဆိုအလင်းဆုံးအခြေအနေပေါ့နော်ကျွန်တော်လိုအပ်တဲ့လိုမျိုးအလင်းမောင်ချိန်လို့ရတယ် okay ဒါကြကျွန်တော်မီလုံးထဲကိုဒီဟာတွေကျွန်တော်ကျိုးတွေပိုင်းပြန်ထည့်လိုက်ပါဘောနော်ဟုတ်ပြီကျွန်တော်လိုအပ်တဲ့ကျွန်တော်ဒီမှာပေါ့နော်ဒီမီလုံးကလည်းကျွန်တော်တို့ကိုယ်စီမှာရှိတဲ့အဆင်ပြေတဲ့မီလုံးသုံးလို့ရတာပေါ့နော်ကျွန်တော်နဲ့ပုံစံမတူလဲကိစ္စမရှိဘူးကျွန်တော်လည်းကျွန်တော်အဆင်ပြေတဲ့မီလုံးလေးကျွန်တော်သုံးထားတာပေါ့နော်ကျွန်တော်သုံးနေကြထုံးစံတိုင်းပေါ့နော်ကျွန်တော်ဒီလိုမျိုး AC မီလုံးအကျုံးလေးဆိုပြစ်မချဘူးဘာဖြစ်လို့ဆိုတော့ကျွန်တော် DC မီလုံးဖန်တီးတဲ့အခါကျရင်ဒီအဖြူအကာလေးပြန်သုံးချင်လို့ပေါ့နော်ဒီလိုမျိုးအဖြူအကာမသုံးဘဲနဲ့ကျွန်တော်ဒီလို LED မီလုံးနဲ့ဓာတ်ရိုက်ထွန်းတာကျတော့မျက်စိကိုမှုန်စေတယ်ပေါ့နော်ကြာလာတဲ့အခါမှာမျက်စိကိုထိခိုက်စေတယ်ဗျကျွန်တော်ဒီကမျက်မှန်မတက်ဘဲနဲ့နေလုံးကိုကြည့်တယ်လို့မျိုးပေါ့နော်အဲ့လိုမျိုးသူ့ရဲ့ ray တွေဒီ LED ကလည်းကျွန်တော်ရောင်ကြီးထွက်တယ်အဲ့ရောင်ကြီးကမျက်လုံးကိုမှုန်စေတယ်ထိခိုက်ပျက်စီးစေတယ်ပေါ့နော်ဒီရှိကြီးတဲ့ခါကျရင်အဆင်မပြေဘူးအဲအကြောင်းမလို့ပြုလုပ်တဲ့ခါကျရင်ဒီလိုမျိုးပေါ့နော်အဖြူမီ LED မီအခွန်တွေပြန်ပြီးအသုံးပြုကြပါဗျလိုအပ်တဲ့ pipe တွေထဲကိုဒီလိုမျိုးလေးဆင်ပေးလိုက်မယ်ကျွန်တော်ဒီမှာဒီ elbow ထဲကိုကျွန်တော်ကတော့ကွက်တီပေါ့နော်ဒီမီလုံးကောင်းလေးကွက်တီပဲနည်းနည်းလေးဒီကောင်ကိုလှည့်ပြီးထည့်လိုက်တဲ့ခါကျရင်ဒီလိုမျိုးလေးဝင်သွားလိမ့်မယ်ဒီမှာပေါ့နော်ဒါ LED ကိုသွားတဲ့အပေါင်းလုံးနှစ်စာဖြစ်တယ်အဲ့တော့အပေါင်းလုံးနှစ်စာကိုကျွန်တော်ဒီမှာဒီ output ပေါ့နော် output နှစ်ကြိုးမှာသွားပြီးတော့ဒီ screw လေးနဲ့ပဲသွားပြီးတက်ပေးလိုက်အောင်မယ် okay အဲ့တော့ကျွန်တော်ဒီ earthing cut တွေကော်ကတ်တာတွေကြာကျွန်တော်လုံးမပြတော့ဘူးပေါ့နော်နောက်ဆုံးအနေထားကြဘယ်လိုဖြစ်သွားမလဲဆိုတော့ဒီလိုလေးပိတ်လိုက်မယ်ဖုန်းလေးပိတ်လိုက်ပေါ့နော်ဒီလိုပေါက်တိတနာနာလေးရပါမယ်ဒီမှာလှည့်ဖွင့်တဲ့ cloud လေးရှိမယ်အောက်ခြေဝေးကတော့နည်းနည်းနေတယ်ပေါ့နော်အဲ့တော့နည်းနည်းလေးများသွားခြင်းအထဲမှာကျွန်တော်လေးတုံးလေးပေါ့နော်ကျွန်တော်ကြောက်ခဲလေးတွေဖြစ်ဖြစ်ဒီလိုလေးထည့်ပေးထားလိုက်ပို့ပြီးတော့အောက်ခြေဝေးကပို့ပြီးတော့အဆင်ပြေပါလိမ့်မယ်ပေါ့နော် okay အဲ့တော့ကျွန်တော်တစ်ချက်လောက်မိဖွင့်ကြည့်မယ်ဒီမှာသူ့အပေါ်ကဒီလိုလေးပေါ့နော်ခိုင်းလေးကသူ့အပေါ်ခိုင်းလေးကကြာဒီလိုမျိုးလေးရှာပါပေါ့နော်ကျွန်တော်ကင်မရာထဲမှာတော့ဒီတစ်ခုလုံးကြီးကိုတော့မဆန်ဘူးဖြစ်နေပါတော့ကင်မရာထဲမှာမဆန်ဘူးဆိုတော့တစ်ပိုင်းချင်းပဲပြလိုက်မယ်โอเคဒါတော့သူ့အပေါ်ပိုင်းလေးကကြာတော့အဖွင့်ပိတ်လို့ရင်ဒီလိုလေးရမယ်เนาะအဲ့တော့သူ့ရဲ့အောက်ပိုင်းကကြာတော့ဒီလိုဒီဇိုင်းလေးအဲ့ကျွန်တော်ဒီဘက်မှာစာဖတ်တာဒီလိုပြီးတော့မီလုံးကကြာတော့ကျွန်တော်ဒီနားမှာပေါ့နော်ဒီကင်မရာအပေါ်မှာမီလုံးရောက်နေတယ်အဲ့တော့မီလုံးကဒီမှာရှိမယ်တစ်ချက်လောက်မီပိတ်ပြီးတော့ဆန့်ပြပေးမယ်မီအိမ်လေးထွန်းလိုက်ပြီကျွန်တော်စာကြည့်မီအိမ်လေးထွန်းလိုက်ပြီးတော့ကျွန်တော်ဒါဆိုရင်မီအားအရန်မလင်းသေးဘူးဗျာတော့တစ်ချက်လောက်မီအားထပ်တင်လိုက်မယ်ဒီမှာစာဖတ်ကြည့်အောင်ဒီမှာမြင်တော့မြင်ရလားမသိဘူးကျွန်တော်အနိကဆွဲပြပေးမယ်โอเคဒါဆိုရင်ရှင်းရှင်းလင်းလင်းမြင်သွားပြီဒီမှာ ABC LED 5W 6500K 85 265ဘူးပေါ့နော်ဒါဆိုရင်အရင်အမှိန်ဆုံးချီနေမှာဒါဖုန်းလေးမှာမို့လို့တာမြင်ရအပြင်မှာဆိုရင်သိပြီးမမြင်ရတော့ဘောနော်နည်းလေးလျားထပ်ထည့်လိုက်မယ်
လင်းအားအမြင့်ဆုံးအခြေအနေကတော့ဒီလောက် AC မီတီပေါ့နော်5 watt လောက်10 watt လောက်ကိုဒီကောင်ကလင်းနေပေါ့နော်ဒီမှာမျက်စိကျိန်းနေအောင်လင်းနေပေါ့နော် AC ပဲစာဖတ်မလားကျွန်တော်ခုလိုမျိုးပေါ့ပြင်ဆင်ကလီပါပေါ့နော်မီးပြက်နေလဲလုပ်ရမှာဖြစ်ပါတယ်ဗျဟုတ်ပြီအခုလို့ဆိုရင်ကျွန်တော်မီးပြက်မီးလာပေါ့နော်ကျွန်တော်နေရာမရွေးလဲကျွန်တော်တဲဆောင်သွားပြီးတော့ကျက်တဲ့နေရာမှာထွန်ပြီးတော့စာဖတ်လို့ရတယ်ဖြစ်တယ်ပေါ့နော်ဒီကောင်လေးကလည်းအရှင်လောက်ထားအဆင်ပြေတယ်ပေါ့နော်ကျွန်တော်ဒီကောင်တော့ကော်မကတ်ဘူးအဲဒါကြောင့်ကျွန်တော်လှည့်ပြီးတော့တုံးလို့ရတယ်ပေါ့နော်ဒီမျိုးလှည့်ပြီးတော့အပေါ်ကိုထွန်မလားဘေးကိုထွန်မလားကြိုက်တဲ့ဘက်ကိုလှည့်ထွန်လို့ရတယ်ပေါ့နော်ကျွန်တော်အောက်ကိုလိုရင်အောက်ကိုထွန်အပေါ်ကိုလိုချင်အပေါ်လိုမျိုးလှည့်ပြီးထွန်လို့ရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီနေ့ပြုလုပ်ပေးတဲ့ LED မေးအင်ဒီယာတော့ဒီလောက်ပါပဲပေါ့နော်အားလုံးလည်းကျင်းတဲ့နှစ်သက်ပြီးတော့နားနဲ့သဘောပေါက်ကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီ view လေးနဲ့ပတ်သက်ပြီးတော့သိချင်တဲ့အကြောင်းအရာတစုံတရာရှိရင်လည်း comment မှာအားမလာတယ်ဝင်ရောက်ဆွေးနွေးမြန်းသွားလို့ရပါတယ်ဗျဟုတ်ပြီအဲ့ဆိုကျွန်တော်ဒီနေ့ဗီဒီယိုလေးကိုဒီမှာပဲဆက်လာလိုက်တော့မယ်ဒီနေ့ဗီဒီယိုလေးကိုအဆုံးထိရှုပေးတဲ့ပရိသတ်ကြီးအားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဗျနောက်ထပ်လည်းစိတ်ဝင်စားကောင်းတဲ့ဗီဒီယိုအသစ်တွေကိုကျွန်တော်ကအမြဲတမ်းစူးစမ်းဖန်တီးပြီးတော့တင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ထားပြီးတော့နောက်ထပ်တင်မဲ့ဗီဒီယိုအသစ်တွေကိုစာမချူအားပေးနိုင်ပါတယ်ဗျအဲ့ဆိုရင်နောက်ထပ်လာမဲ့ဗီဒီယိုအသစ်မှာအားလုံးတစ်ခါပြန်လည်ဆုံတွေ့ပါအောင်မယ်ဗျ bye bye